27ရာစုပင်လုံကြီးလာခိုင်လုံချုံရင်ကန်တာဆွေးနွေးပွဲမှာတော့ Federal တပ်မတော်လားပြည်ထောင်စုတပ်မတော်လားဆိုတဲ့ဝေါ်ဟာရကွဲလွန်မှုအကြောင်းလေး Standard Army ဖြစ်ရေးတပ်မတော်မှာတိုင်းဒါချိုးချပါဝင်ရေးတွေကိုအဖွဲ့အစည်းအတိအကျကပြန်လည်ဆွေးနွေးခဲ့ကြပါတယ်။တော့ပြောတာကျွန်တော်ကနိုင်ငံရေးကဏ္ဍမှာပါတာလေ။နိုင်ငံရေးကဏ္ဍမှာပါတဲ့အတွက်ကြောင့်လုံချုံရင်နဲ့ဟိုလုံချုံရင်နဲ့ကာကွယ်ရေးကဏ္ဍမှာတော့မပါဘူး။သို့သော်လုံချုံရင်နဲ့ကာကွယ်ကဏ္ဍမှာသူအဓိကဆွေးနွေးတာကတကူရသောတပ်မတော်တကူရသောတပ်မတော်ထားရှိရေးဆိုတဲ့ဟာပဲဆွေးနွေးတဲ့အစဉ်အမြစ်ရှိပါသေးတယ်။ပါဘူးမင်းနိုင်တော့ပါလို့ရတယ်ဆိုတော့သူခေါင်းစဉ်ကတခွေးစောတက်မလို့ထားရှိရင်ဒါကိုဆွေးနေတာပေါ့အဲ့တော့နိုင်ငံတိုင်းနိုင်ငံတိုင်းမှာပြန်ကြည့်ရင်တက်မလို့ဆိုတာတခုလဲရှိတာပဲဘယ်နိုင်ငံကြည့်ကြည့်ကဘာမှာဟလာတက်မလို့တခုလဲထားရှိတာအမေရိကန်ပဲကြည့်ကြည့်တို့ရဲ့အိန္ဒိယချင်းဖြစ်တဲ့တရုတ်ပဲကြည့်ကြည့်အိန္ဒိယပဲကြည့်ကြည့်တက်မလို့တခုလဲထားရှိတာပဲတက်မလို့နေတယ်ဆော့ဆော့ပြောလို့ပေါ့တက်မလို့တခုလဲထားရှိရင်ဒါဘွားရအနေနဲ့ပေါ့ဒါဆွေးနွေးနေတာပါတက်မလို့ကတက်မလို့ပါเนาะဖက်ဒရယ်တက်မလို့ဆိုတာအခုကဖက်ဒရယ်ခစ်စားနေဆိုမှာဖက်ဒရယ်တက်မလို့ဆိုတွင်ကျဲတုံးနေကြတာတကယ်တော့ဖက်ဒရယ်ဆိုတာပေါင်းစည်းခြင်းပဲဥပမာဖြင့်ဟုတ်လားမောင်လာအဲ့မှာမောင်လာရက်ရှိသောမောင်လာအဲ့တော့ဖက်ဒရယ်ဆိုတာဝိသုသပြုတဲ့စကားပဲလေပေါင်းစည်းခြင်းဟုတ်လားဒါကိုထူးပြတဲ့ကြတယ်ဟုတ်လားအလွန်ချောသောလာသောမောင်လာဆိုလို့ဘယ်မှမတုံးပါဘူးတက်မလို့ကတက်မလို့ပါတမရော်အနေနဲ့ဒုတာဝင်ရေးတုံးမှဖြစ်တဲ့ပြည်တော်စုမျိုးခွဲရေးတိုင်းဒါစီလုံးညီညွတ်မှုမျိုးခွဲရေးအချုပ်ချာအာဏာတိတိုင်းခံမြဲရေးဆိုတာတွေကိုပဲအဓိကဖြေကြခဲ့ပါတယ်။ဒီရန် UPDC ကစီရနေတဲ့အခါကျတော့သုံးသိထားမှတ်ထားတဲ့ဆိုဗျူလာ22 channel ပတ်သက်ပြီးဆွေးနွေးခဲ့ပါတယ်။အဲ့ဒါကျွန်တော်တို့ကတော့အသုံးခွန်စာရေးငြိမ်းချမ်းရေးကိုရောက်ဖို့အတွက်အသုံးခွန်စာရေးတော့အတန်းတိုင်းဆုံးတိုင်းရင်းသားစီလုံးညီညွတ်ပြည်တော်စုမျိုးခွဲရေးနဲ့တိုင်းရင်းသားစီလုံးညီညွတ်ရေးကိုထိခိုက်မှုမပြတ်ကိုထိပါမှုမရှိဘူးဆိုတော့ကျမတို့နေနေရတော့တနိုင်သမျှအကောင့်ထဲပို့ပြီးတော့ဆောင်ရွက်ပေးနေပါရဲ့ကျမတို့ကပို့ပြီးတော့ငြိမ်းချမ်းရေးရကြတော့ပေါ့ရှင်